စမားတွေပို့ပြီးတော့ကျင်နေအောင်သူတို့ပို့ပြီးတော့ကိုယ်စီမှာဝဲကျင်အောင်ဟာလာဒီဘလိုမျိုးတိုးတက်ပြောင်းလဲမှုတွေလုပ်အောင်လဲဟာလာဘလိုမျိုးဖန်တီးမှုတွေလုပ်အောင်လဲစီဝိုင်းလုပ်ငန်းမှာဖန်တီးနိုင်စွမ်းတို့တီထွင်ကြံစားမှုလို့ပေါ့ဒါတွေပြောလို့ရှိရင်များသောအားဖြင့်ဘာကိုဦးစားပေးသွားပြီးစဉ်းစားတတ်ကြလဲဆိုတော့ဟာလာဒီကိုယ့်ရဲ့လုပ်ငန်းထဲမှာဘလိုမျိုး product တွေ service တွေအသက်တွေထွင်မလဲဆိုတော့ဟာလာဒီဘလိုမျိုးနည်းပညာအသက်တွေသုံးပြီးတော့ဝန်ဆောင်မှုအသက်တွေကိုပို့ပြီးတော့ကောင်းအောင်လုပ်ကြမလဲထုတ်ကုန်အသက်တွေဘလိုမျိုးတွေထွင်ကြမလဲဒါတွေကိုသွားပြီးတော့ဦးစားပေးပြီးတော့စဉ်းစားတတ်ကြပါတယ်ဆိုတော့တကယ်တမ်းမှာဟာလာဒီစီဝိုင်းလုပ်ငန်းထဲမှာ innovation ဆိုတာဘာလို့တာလဲဟာလာဒီ sunset တီထွင်နေဆိုတာပေါ့နော်ဖန်တီးနိုင်စွမ်းရှိတယ်ဆိုတာဘာကိုအဓိကရည်ရွယ်ဖို့လိုလဲဆိုတော့ဟာလာဒီ customer တွေမှာဖြစ်နေတဲ့ပြဿနာတွေကိုပုံမကောင်းမွန်တဲ့နည်းလမ်းတွေနဲ့ဘလိုမျိုးဖြေရှင်းပေးနိုင်မလဲဒါကိုကျွန်တော်တို့လည်းစဉ်းစားကြရမှာဖြစ်တယ်အဲ့တော့ဒီ product ကိုပဲသွားပြီးတော့စဉ်းစားနေမှစာအဲသူတို့ဘာဖြစ်နေတာလဲသူတို့ဘာကိုလိုချင်တာလဲသူတို့ကဟာလာဒီအချိန်ကုန်သက်သာချင်တာဖြစ်မယ်ငွေကုန်သက်သာချင်တာဖြစ်မယ်ဟာလာဘာလဲတက်နိုင်သမျှကုန်ကြမ်းစရိတ်ဟာလာဒီအရင်းမြစ်တွေနည်းနည်းနဲ့သူတို့များရချင်တာဖြစ်မယ်အဲ့တော့ကိုယ့်ရဲ့ target market ကိုယ့် business တဘာဝပုံမှာမူတည်ပြီးတော့ဟာလာသူတို့ဘာကိုလိုချင်ကြတာလဲဆိုတော့ကိုယ်တည်းချာရှင်းလင်းသိဖို့လိုတယ်ပြီးလို့ရှိရင်အဲ့ဒီသူတို့လိုချင်တဲ့အရာတွေလည်းနေပြီးတော့ကိုယ့်လုပ်ငန်းအဓိကကမ်းလှမ်းမဲ့အရာအဓိကပေးမဲ့အကျိုးကျေးဇူးအဲ့ဒါပါတယ်လို့ရှိရင်အဲ့ဒီအကျိုးကျေးဇူးကိုအလာဒီအမြန်ဆုံးပို့ပြီးတော့တက်တာတဲ့နေပို့ပြီးတော့တိရောက်တဲ့နေပို့ပြီးတော့မြန်တဲ့နေအလာဒီပို့ပြီးတော့အလာဒီလူတွေရဲ့ခံစားမှုကိုလုံဆောင်နိုင်တဲ့နေနဲ့ကျွန်တော်တို့ဘလို့မျိုးပေးနိုင်မလဲဒါဟုတ်သားကျွန်တော်တို့အနေနဲ့တရားရှာနိုင်မယ်လို့ရှိရင်အလာဒီလုပ်ငန်းကတခြားလူတွေတခြားလုပ်ငန်းတွေနဲ့နိုင်ရှင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ competitive advantage လို့ခေါ်တဲ့ရှင်ပြိုင်အသာစီးရမှုတွေကျွန်တော်တို့အနေနဲ့ခိုင်ခိုင်မာမာရရှိနေနိုင်ပါတယ်အဲ့တော့ customer တွေပို့ပြီးတော့ကျင်းနေအောင်သူတို့ပို့ပြီးတော့ကိုယ်စီမှာဝဲကျင်းအောင်ဟာလာဒီဘလိုမျိုးတိုးတက်ပြောင်းလဲမှုတွေလုပ်အောင်လဲဟာလာဘလိုမျိုးဖန်တီးမှုတွေလုပ်အောင်လဲအဲ့မှာမှသူတို့ကိုပို့ပြီးတော့ဟာလာဒီ service ပေးနိုင်မယ့်နည်းပို့ပြီးတော့ serve လုပ်နိုင်မယ့်နည်းသူတို့ရဲ့ပြဿနာတွေကိုပို့ပြီးတော့ဉာဏ်ဆန်းစွာဖြေရှင်းနိုင်မယ့်နည်းတွေကိုငါတို့ရှာမယ်ဆိုတော့စိတ်မျိုးကိုကိုရောကိုယ့်ရဲ့ဟာလာဒီ management team ကိုယ့်ရဲ့ဝန်ထမ်းတွေအဖွဲ့တွေအားလုံးကခေါင်းထဲမှာထည့်ထားပြီးလုပ်မယ်ဆိုလို့ရှိရင်ဟာလာဒီရေရှည်လုပ်ငန်းဖွံ့ဖြိုးတိုးတက်မှုတွေအများကြီးပို့ပြီးတော့အထောက်အကူပြန်နိုင်မယ်လို့ကျွန်တော်တို့နေယူကြည့်ပါတယ်ကျေးဇူးအများကြီးတင်ပါတယ်